သီလဆောင်မှဥမတောင်းမယ်ဥမနဲ့သီလခုကတည်းကစဥမနဲ့လားသီလနဲ့လားဥမကိုဒီတင်ကြံမီရင်ကျင့်သီလပြောက်လမ်းမလျှောက်လို့ဘယ်ရောက်ပဲစီမသိဘူးလောကီကိုဒီရွှေပြည့်စီမှသီလရှာမယ်တင်ကြံရွယ်လေနောင်ဝယ်နှက်ဖြံတည်ရန်ခတ်သည်တီလာကိုတီယုံကြည်ရည်စုရှေးဦးစွာရှာဖြောက်မှတ်ရလေကျမ်းစာလာသည်တီလာကိုလည်းယခုတည်း